มิงลาครับเนี่ยมิงลาสิเมียกูแท้ๆอาปีคันซานาสินี่จ้ะเลยญาติท่านฉิปริตตะเมียด้วยเราก็แลผีดิ่นี่เนี่ยญาติท่านอสูก้องเนี่ยเราตีตันอยู่เดียวกูป่วยทุบไม่เสียปิยาสิตูก็รอมูตะไหนผิดไปครับเนี่ยที่ชุมมูเนี่ยอภัยอยู่มีอะไรไลฟ์ชูซีซั่นเนี่ยฉิซอดอปริตตะเมียยิงเวมา ဝင်ရောက်ကုလုံဝင်ရရှိတဲ့အထူးကြိုးစားထားတဲ့တည်သမားလေးပါဘုဒ္ဓနိုင်နော်ချစ်စွာသောတခြင်းချစ်သူများကိုကာရဝပြုမဲ့တခြင်းလေးကိုစတင်ပြီးတော့တင်ပြမိတ်ဆက်ပြပါဦးโอเคပထမဆုံးတဖုန်နေနဲ့တေးဆရာအောင်ညမ်းတဲ့ရဲ့နန်းတော်ရှိရဲ့ကံဝင်ဆိုတဲ့တခြင်းလေးနဲ့တချို့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဆရာအောင်ညမ်းတဲ့ရဲ့လက်ရโอเคနန်းတော်ရှိရဲ့ကံဝင်
mu kita bono. Okay. Hari ini dah mah mangli mu umah kayu mian bau. Hala. Tapi emu ini suwi ya mangli. Okay. Mangli ku lubinya ukai mesui nanos si siati yang sura lebe mithalu mian bau. Mithalu mian bau. Ada nanos si siati tercium mian mian zalai kanuin pita ni liu nizwa tercium ni kan ibu. Tama ibu tercium di pila re ani ta. Perkara mian usah ibu. Tiada potubian membo. Hobi ya. Di dalamnya, muda naik, tercium ni apa yang, life show ni apa yang, nanau sih kanwen sura, tercium ni tin dede, tisui ni, tiada lagi orang. Okay, kan ya. ชีกาดชิลีนูลาเนจีอาเอียยิตสีลอกกูมยามกาปีกาตูจันซายังงงงูปิวปิวจอยมันลาดูผิดโคยีดาตุยจันซาลามะเนียมมาบะจาเสียดินตีพวนูดาลัมวีวามันลีดองจงอยู่อยู่เนยาตะวินจีนา เสียดินนั่งโนชีกาดชิลีนูลาเนจีอาอียาอีตสีลอกกูมยามกาปีกาตูจันซายังงงงูปิวปิวจอยมันลาดูผิดโคยีดาตุยจันซาลามันนี่มันมาจ้าเสียดินตีพวนูดาซาจะโนชิเดชวยมันนูนกกางาคัสซูซูมันจุยมันโชยาลูกเวสิกองนูดาฮัมบู ยามกาปีกาตูจันซายังงงงูปิวปิวจอยมันลาดูผิดโพยีดาตุยจันซาลามันนี่มันบ้ามาจ้าเสียดินตีพวนลูดาซาเล่มวีวามันลีจังจงอยู่อยู่เนี่ยยาดวินชินังเสียดินนั่นโนชีกาดชิลีลูลาเนจีอา
ဒီတန်ရှင်မုသ္တနိုင်ဥစွာကာရဝပြုတင်ဆက်သွားတဲ့နန်းတော်ရှိရဲ့ခံရင်ရှင်ရတော့ဒီမနာကိုမြန်မာသားဆန္ဒနဲ့အသံအကောင်းနဲ့ပြိတ္တများရဲ့ရှင်ကိုထိကပ်လှူရှားအောင်ကိုကျွန်တော်တို့တင်ပြသွားနိုင်ရတွေ့ရပါတယ်ခင်ဗျာဒီလိုအဆူကောင်းတယောက်ဖြစ်တဲ့ဒီတန်ရှင်မုသ္တနိုင်ကိုစင်တင်ပြီးတဲ့ကဘာကျော်ဒီတန်နေနဲ့ပြည်ရထုတ်လို့ရေလုံငန်းမှာအမှုပညာကိုမြတ်နုလေးစားတဲ့ ပုဂ္ဂိုလ်ကြီးများကိုလည်းပဲကျေးဇူးတင်ပါတယ်မြန်မာနိုင်ငံအဆူကောင်းနေရှားပါတဲ့အချိန်ခါမှာခုလိုအသားကောင်းနဲ့မြန်မာသားချင်းကိုပိုင်ပိုင်နဲ့နဲ့ရပ်သားမြအောင်တင်ဆက်နိုင်တဲ့ဆိုလိုမုသ္တနိုင်နောက်ထပ်ဘယ်ချင်းနဲ့များပြိတ္တများကိုကာရဝပြုကျင်သေးလဲဆိုတာသိပါစီဟုတ်ကဲ့ကျွန်တော်ရဲ့လက်ဦးဆရာဖြစ်တဲ့တေးရင်းမင်းထက်သားရဲ့နှစ်တရာတိုင်မှာလမ်းခွဲပါလို့မြည်ရပ
ဒီကနေ့ကျွန်တော်တို့ကအများကြီးရေးကြတယ်နှစ်တရာပေါင်းကြပါစီဆိုတော့လည်းမတူတဲ့သူကမတော်တော့အဓိပ္ပာယ်ဒါပဲဟုတ်ကဲ့သူကနှစ်တရာတိုင်ပေါင်းပါစီလို့စုံတောင်းမာနာတန်လေးပါတယ်နှစ်တရာတိုင်မှလမ်းခွဲပါတယ်ဟုတ်ကဲ့တွေးခေါ်စီကူစိတ်တန်ကောင်းကောင်းလေးနဲ့ရှင်ကိုဒီလေးအားပါရရဖြုတ်ပြီးတင်ဆက်ပေးလိုက်ပါဦးဟုတ်ကဲ့
ตะชินอ่องนี่ตะปุบဖြစ်ပါတယ်ဒီตะชินนี่ရဲ့မိယမင်းတို့ချက်ချင်းပြကင်းပါစီလို့မြည်ပြထားပါတယ်တေးအောင်မြန်တဲ့ရဲ့လေရတပုပ်ပါဆက်လက်နားဆင်ပြပါ ကိုမလူတော့ဘူးလေကဲရဲ့ခေတမြတော့
ဒီမင်းကျုံစုရဲ့အဝေးဆုံးရှင်းတဲ့လွမ်းနေမယ်လို့မြင်ရပါတယ်။နားဆင်ပြပါ။
မမေ့ရဘူးခင်လေးရဲ့လို့မိရပါတယ်ဒီတခြင်းလေးကိုတေးရီစာလီပန်းကကျေးဆက်တည်ကုန်ပေးထားပါတယ်နားဆင်ပြပါ ဒီကတေးရီနေထုံးကပဲဆက်လက်ရေးဆက်တည်ကုန်ပေးထားပါတယ်တရှင်လေးရဲ့အမိကဖေဖေပန်းလို့ခွဲခဲ့တာလဲလို့အမိရပါတယ်ခံစားနားစင်ပေးပါ Oh,
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဒီနေထုံးရဲ့ချက်ကန်းရင်ွေတော်ရန်လို့မြည်ရပါတယ်ဆက်လက်နားဆင်ပြပါ ဒီတော့ရဲ့လွမ်းတဲ့တဲ့ချန်နေပါသည်လိုင်ပြလဲမမြင်နိုင်နေတဲ့ဖွင့်ရင်းနဲ့တဲ့တည်ကြီးလွမ်းတဲ့သူတွေအဖို့တော့အချစ်တွေဖွဲ့သေးတာတဲ့ကံကြီးငွေတောင်းရင်ပါသည်ချက်ကန်းလုံးရဲ့
ลอนชินใจดิปริตตัญญะเนี่ยอุยามัยซูรุโกตะแก่กูไล่ๆคันซ้าออกกูตีสู่ตัวเนี่ยมุตะไหนกูจิตุดิมาเลยกวยโอเคครับแล้วถ้าปริตตัญญะกูทับพี่แล้วล้วนออกลูกติญญะไปเมะทะชุงเลยติญญะสิโอเคจนเราดีทะชินเลยอ่ะจนเราเนี่ยไอ้ชูก้องสินนี่ผิดไปเลยอ๋อไลฟ์ชูก้องสินทะชินโอเคหุบปิยายีตาเรอนุปัญญาชินก็อ๋อยีตาเรอนุปัญญาชินก็ ဒီကိုယ်စုံဝင်နိုင်ပါခင်ဗျာ။အော်ဆရာကိုယ်စုံဝင်နိုင်လေ။ဟုတ်ကဲ့ခင်ဗျာ။ဟုတ်ပြီဗျာ။အင်မနာမပြောင်မြောက်တဲ့မြန်မာစာအရသာပေါ်အောင်ဖော်ကျူးထားသူအသားအဖြစ်လည်းပဲလွန်စရာကောင်းအောင်လို့ပူပေါင်းထားတဲ့လူပြန်ဖန်တီးမှုပါပဲနော်။ဒီချုံမိုးနဲ့အပြိုင်နဲ့အင်မနာမကိုစိုက်တဲ့ရှင်မှာအဲ့ချင်းလေးကိုပြိဿမြန်လည်းစိုက်မယ်လို့ယုံကြည်ပါတယ်။ညီလေးရဲ့အင်မနာမလွန်စရာ
Nong song na bong ni ne. Di yi ao nyan te ye. Ime te ga chit tu lu. Mi ya ba ne. Khan za na san bi ba. Oh,